ชั้นดีเนี่ยชื่อปายมายาวขยายมายามิวเนี่ยเปลี่ยนใจเนี่ยปิตุสัสสะยุสีฐานะลุทุอเสปิบุฐานะภูมิตะดีสนาขามานายตยานันเนี่ยเหมี่ยวอมโยตาอองปวยเนี่ยอเทยอมัตอจูอติปัญญาเปยซุยเนี่ยปวยตอผู่กูยันนี่นั่นแหละ10นายควဲกะจิมบะเข้าไปได้ရှင်เอดีซุยเนี่ยปวยมาတော့เปลี่ยนใจเนี่ยปิตุสัสสะยุสีฐานะมาดุติยอุสีมูดอนันปันยุตตันจันทร์3ดอนันสีผ่องอังเกตันสีอูทุเมลายเนี่ยသောတာယုတ်တန်တို့ဟိုင်းတို့ကယခုလိုပဲဆွေးနွေးခဲ့ကြပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ဒီနေ့ကျမတို့ပြန်ကြားရေးနေပြည်သူဆက်ဆံရေးဦးစီးဌာနမှာတရားနှစ်နှစ်မြောက်အမျိုးသားအောင်ပွဲနေ့အထိတ်အမှတ်တပ်ရှိုးကိုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ကျမအနေနဲ့ကတော့အမျိုးသားအောင်ပွဲနေ့တမိုက်အကျဉ်းအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်။လွတ်လပ်စွာပညာတင်ယူမှုကိုကန့်တက်ထားတဲ့ကိုလိုနီနယ်ဆက်တို့ရဲ့ရန်ကုန်တက္ကသိုလ် S ဥပဒေကိုအမျိုးသားရေးစိတ်တက်ထက်တန်ကြသည့်တက္ကသိုလ်ကျောင်းသားများကဦးဆောင်ပြီးမြန်မာတက္ကရေ1982ခုနှစ်တဆောင်မုံလာပြည့်ကျော်10ရက်1920ပြည့်နှစ်ဒီဇင်ဘာလ5ရက်နေ့မှာစတင်တပိတ်မောက်ခဲ့ကြပါတယ်အဲ့ဒီကျောင်းသားတပိတ်ကြီးဟာတနိုင်ငံလုံးတို့ပြန့်နှံ့သွားပြီးတက္ကသိုလ်ပညာရေးနှင့်သာတက်ဆိုင်တဲ့အရေးကိစ္စမဟုတ်တော့ပဲမြန်မာတမျိုးသားလုံးကိုနှိုးချတက်ကြွလာအောင်နဲ့နေဆက်ဆန့်ကျင်ရေးစိတ်တက်များကိုလုံဆော်ပေးနိုင်ခဲ့ပြီးလွတ်လပ်ရေးရတည်းအထိဆွမ်းဆောင်နိုင်ခဲ့ကြပါတယ်1921ခုနှစ်အောက်တိုဘာလ23ရက်နေ့မှ24ရက်နေ့အထိမန္တလေးမြို့မှာကျင်းပခဲ့တဲ့နမ်ဝမအကျင်းမြောင် GCBA နီလာခန်ကြီးက1982ခုနှစ်တဆောင်မုံလာပြည့်ကျော်10ရက်နေ့ကိုအမျိုးသားနေ့အဖြစ်တမတ်ရန်စတင်ဆွေးနွေးခဲ့ပြီး1922ခုနှစ်ဇွန်လ19ရက်နေ့ရန်ကုန်မြို့မှာစတင်ကျင်းပခဲ့သည့် GCBA အထူးညီလာခံကထိုနေ့ကိုအမျိုးသားနေ့အဖြစ်ဆုံးဖြတ်အတည်ပြုတက်မှတ်ပေးခဲ့တဲ့အတွက်ယခုနေ့ဆိုရင်နေပောင်းတရားကျော်ခဲ့ပြီဖြစ်ပါတယ်ရှင်ဆက်လက်ပြီး1920ပြည့်နှစ်ဇွန်လတွင်ထုတ်ပြန်ကြေညာခဲ့သည့်ကိုလိုနီအုပ်ချုပ်ရေးရန်တရားကိုအထူးရှေ့စေမြင့်ဇွန်ပညာရေးဥပဒေတွင်တင့်မြန်မာနိုင်ငံတွင်တက္ကသိုလ်ကျောင်းတစ်ကျောင်းသာရှိရမည်နှစ်ကောလိပ်ကျောင်း၌ပညာသင်လိုလင်ကျောင်းအိတ်ကျောင်းစာနေရမည်၃ဆယ်တန်းစမင်ပွဲတွင်အင်္ဂလိပ်ဘာသာနှင့်အခြားဘာသာတစ်ခုခုတွင်ကုံထူးမှရမသာလင်တက္ကသိုလ်ကောလိပ်ဝင်ခွင့်ရမည်လေကုံထူးတန်းနှင့်ဝိဆပွဲတန်းတွင်တကြိမ်ကြရှုံးလင်နောက်ထပ်စမင်ပွဲဖြေဆိုခွင့်မရှိစေရ၅ဆယ်တန်းအောင်ပြီးလင်တက္ကသိုလ်ဝင်ခွင့်အတန်းတတား၌တစ်နှစ်တည်ညူပြီးမှတက္ကသိုလ်ဝင်ခွင့်ရမည်၆တက္ကသိုလ်ဝိညာဉ်ပြင်ဆင်မှုအတန်းတွင်တနစ်တင်ညူရန်အစ်စ်မမီလင်နောင်မီတိအခါမြတက္ကသိုလ်တို့ဝိညာဉ်ခွင့်မရှိစေရဟုပါဝင်ထားပါတယ်ရှင်။ရန်ကုန် University S ဥပဒေကိုတပိတ်မောက်ရန်တစ္ဆာဆိုအဋိဋ္ဌံပြုကြတော့ကျောင်းသားကြီးဆက်တဦးဤအမိမှာသစ်ဘာခင် IA အထက်တန်းနှစ်ဘိုကွန် BSC အထက်တန်းသုံးဘဦး BA အထက်တန်းလေးအောင်ဒင် IA အထက်တန်းငါထွန်ဝင် IA အထက်တန်း6ဖေသိန်း IA အထက်တန်းခွန်ဘရှင်တန်တိုင်း BSC အထက်တန်း7ဘရှင်ထဝိုင် IA အထက်တန်း9ကင်ညီပိတ် BSC အထက်တန်း10လှတင် BA အထက်တန်း17မောင် A BA အထက်တန်းတို့ဖြစ်ပါရရှင်ဆက်လက်ပြီးအမျိုးသားနေဒုမမေကဗျာကိုရွတ်ဆိုသွားမှာဖြစ်ပါရခင်ဗျာကိုလိုနီခေတ်ကျွန်ပညာဝိုင်းဝန်းကညာပေါင်းတို့မျိုးသားကြောင့်ခေါင်းဆောင်ကောင်းတို့လမ်းညွန်လာငါတို့ပြည်မြန်မာမြန်မာဘာသာစာစကားတို့များအလေးထားအမျိုးသားဟေတို့မြန်မာသွေးစည်းလက်တွဲကမြန်မာအစဉ်လာတွင်တလေအစဉ်ဥညွ့၍အမျိုးကုံစာကုံမွေဇာတိမှန်အပြေဘယ်တော့ဘယ်ကာကွယ်မမေ့တို့မျိုးသားနေကိုရင်ထွန်းလင်တမန်ကန်တရာဦးတို့ကရွေးဆိုထားပါတယ်ခင်ဗျာအမျိုးသားပညာရေးနိုင်ငံတော်ရှိတိုင်းရင်းသားအလုံးရဲ့ဘာသာစကားစာပေရင်ကျိမှုအမှုပညာရိုးရသလိနဲ့တမိုင်းအမွေနှစ်များရဲ့အနှစ်သာရများကိုတမိုးထားထိမ့်သိမ့်မြင့်တင်ပြီးပတ်စော်အသွေးအခေါ်မှန်ကန်၍အကျင့်စာရိတ္တကောင်းမွန်သော
ลูซาอาเยเมียกูพิสูจน์ทางยีเนคิสเนอิลัวซามานีอันยีนังกันโดโกคิมีพุ่มพิโอตัวตายีโตแล้วยงโปสังในสวัสดีปีนี้ดีอเมียวตาปีนี้พีดีอเมียวตาเยใส่เด็มิมินังกันมิมิลุมโยโกอาศัยสาวชาวเชนตีหูโตวันตานุระคิตาตายาโกวันตานุระคิตาตายาโกอาเชคันดีอเมียวบาตาตาตานาโกกาเกวสาวชาวเชนอเมียวตาเย็นจีโมอเมียนเมียโกทั้งได้สาวชาวเชนอเมียวตาอโจสีบาโกเตโปสาวเยเชนซาลีโรดีอเมียวตาเยใส่เด็มยาพิจารณาเลย